ီမှာဒီဖွင့်တဲ့အကိုတွေကနော်ကိုမြမေးတို့ကောင်တို့အရန်ခင်ရတဲ့အကိုတွေပေါ့နော်ပြီးတော့တားကြီးရတယ်ကိုတဲ့လူပညာလူပေါ်ကမ်းမဲ့ညီလေးဆိုသူတို့တွေအားပေါင်းပြီးတော့လုပ်ထားတဲ့ဒီဘာရက်စတောရန့်ပေါ့နော်အဲဒီဟာအခုမှရောက်တာတော့တော်တော်မိုက်ပါတယ်မိုက်ပါတယ်အခုနောက်ပိုင်းဆိုအဲ့လိုမျိုးခက်စားတယ်ဗီဒီယိုဘာလဲရအောင်နေတယ်နောက်ထပ်လည်းဒီလိုမျိုးနော်အဲကျွန်တော်ဆိုလို့ပြောမယ်အခုနောက်ပိုင်းဆိုလို့ရှိရင်ဆိုရတဲ့ဘာတွေမှာဆိုရတဲ့ယဉ်ကျေးမှုတစ်ခုကပို့ပြီးတော့ပို့စီကားတာပေါ့နော်မိုက်ပါတယ်အားလုံးအတွက်အဲပျော်စရာလေးတစ်ခုဖြစ်တယ်ကျွန်တော်တို့လူပညာရှင်တွေအတွက်လောက်ကန်တစ်ခုလည်းရတယ်သူကချမ်းမြေမောင်ချုံနဲ့ကသူ top 11နဲ့မဝင်ခင်တည်းဟိုကသူမြန်မာ idol ဆပြိုင်တည်းဟိုက Facebook မှာပေါ့နော်သူကာဝါလေးဆိုတာလေးတွေ့တော့ twin နဲ့မှ friend ဖြစ်သွားတာ friend ဖြစ်သွားရင်ပြီးတော့သူ့ရဲ့အမေကလည်းအဲကျွန်တော်တို့ဝင်ခင်ကကြိုက်ခဲ့ရတဲ့တေးတန်ရှင်မအီနော်မအီရဲ့သမီးလေးဆိုတာလည်းသိလိုက်ရတယ်ပြီးတော့အဲ့မာတွေကသူနဲ့စကားတွေပြောဖြစ်တယ်ပြောဖြစ်တယ်ဆိုတာဒီသူတို့ဆပြီးတော့နော်သူဒီမြန်မာ idol ဆပြိုင်နေတဲ့အချိန်ပေါ့နောက်ကြတော့မှညီမလေးကအားပေးတာပေါ့သူအတန်လေးသဘောကျတယ်အားပေးတယ်အားပေးနေမှတဖြည်းဖြည်း top 11နဲ့ပါလာတဖြည်းဖြည်းနဲ့ပြန်ပွဲရဲ့ expression တက်လာပေါ့နော်တက်လာရင်းနဲ့မှနောက်ဒီအခွေလောက်တဲ့အခါပေါ့သူပြန်ပွဲတက်ပြီးတော့အခွေလောက်တဲ့အခါမှာစပြီးတော့တချင်းပေါ့နော်မအီရောမောင်ချိုရောဒါဒီတချင်းလေးပြောတဲ့အခါကျတော့အဲ့တော့မှအကွာလဲသူ့ကိုအရင်နေ့ကသူ့ကိုသူ့အတန်လေးကိုသဘောကျတယ်အကွာသူ pop ပြတော့သူ့အတွက်တချင်းလေးတဲပြီးဒီပုတ်ရေးထားရလေးရှိရတဲ့အတွက်အဲ့ဒါကိုသူ့ဆုပေးလိုက်တာပေါ့နော်ပြီးတော့နောက်တစ်ပုတ်ပေါ့နောက်ပြီးလိုက်ပြီးတော့နောက်ထပ်အမျိုးလေးတစ်ပုတ်လည်းထပ်အပ်ပါတော့ဝမ်းတာပါလေဘာကြောင့်လဲဆိုတော့ကျွန်တော်တို့ကကိုဖန်ကြီးလိုက်တဲ့အရာလေးနော်ကိုဆုမမဟုတ်တခြားတေးတန်ရှင်ကြီးရဲ့နော်အပေါ်မှာကိုကဖန်ကြီးခွင့်ရတဲ့အတွက်ဆိုအများကြီးဝမ်းတာပါလေကျွန်တော်တို့ရေးတဲ့တစ်ခုလည်းအတွက်လည်းမဟုတ်ဘူးသူ့လည်းလူပညာရှင်ကြီးကဆိုတဲ့သူလေးလည်းကောင်းလို့ပါနော်ဆိုတဲ့သူလေးလည်းကောင်းလို့အားလုံးပေါ့ကန်နေသွားပြီးတော့ဆုံတဲ့အခါကျတော့ဘာဖြစ်သွားတော့တချင်းကြီးအောင်မြင်သွားတာပေါ့နော်ပြီးတော့ပြင်ပချင်းတွေထိဆက်သွားတာပို့ပြီးတော့နော်အစီအပြေသွားတာအဲအခုတော့ဒိုးတွေထွက်နေပေါ့နော်အက်ဒမန်ကိုးနဲ့ဒိုးထွက်နေတချင်းတွေတော့ထွက်မှာပေါ့ထောင်းစံတိုင်းထွက်မှာပေါ့အချမ်းနီးပြီးဆိုထွက်မှာရှမ်းတချင်းတော့မထွက်တာတော့ကြာပြီအချမ်းတချင်းတော့မထွက်တော့ကြာပြီဟိုပါပေါ့အဲနှစ်စူးစားပြီးတော့ဒီနှစ်ထွက်နောက်ထပ်တစ်ခုထပ်ထွက်ပါအဲသူကလူတစ်ယောက်လုံးပေးပြီးပါဆိုတော့မလို့တော့သူချာချာတော့အဲ့လိုမျိုးတော့မရှိပါဘူးဘာကြောင့်လဲဆိုတော့အမြဲတမ်းသူ့ပို့ချစ်တယ်ပေါ့တနေ့တစ်နေ့တစ်နေ့ပို့ချစ်တယ်အဲလုံးလောက်ပါပြီပြောလို့ရှိရင်ကိုရက surprise တွေသိမတိုက်တော့ဒါပေမဲ့အမြင်နဲ့မှတ်တရအောင်နော်ကိုအားရဲဆိုရင်သူအချိန်ပေးတယ်မိသားစုအခုဆိုမိသားစုဒီနေ့တော့ပွဲရှိရင်ဆိုမယ်အကယ်၍ပွဲအားရဲဆိုရှင်တားနေတယ်လို့ပေါ့နော်လျှောက်သွားမလျှောက်စားဘူး